ပရိသတ်များအားလုံးမင်္ဂလာပါရှင်မြန်မာကိုချင်တဲ့မားပြနေချူဆိုလိုက်ပါရင်ပရိသတ်များရှင်ယနေ့မှာတော့ကျမ်းမာရေးခန္ဓာကနေကိုဝင်မြင်မြန်ရစီရန်အတွက်စောင်းရံရှောင်းရံနီးလန်းကောက်နေတဲ့အတူကိုဝင်ဆောင်ယူစမားရရဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။နံပါတ်၁ကိုဝင်မြင်လိုချင်ပြီးသာသမီယန္တနာထွန်ကားလူသူတွေကအဓိကကတော့မိမိစိတ်ဖြစ်ပြီးဇွဲလုံးလောက်ရိယရှိဖို့အရေးကြီးလာပါတယ်။ကိုလိုချင်တာကိုရဖို့အမြင်စူးစမ်းနေရမှာဖြစ်ပါတယ်။အချိန်ကိုတန်ဖိုးထားတတ်ရပါတယ်။အချိန်ကိုလှုပ်ဆောင်နေခြင်းကိုဆိုလိုခြင်းဖြစ်ပါတယ်ရှင်။ဥပမာမမျိုးဦးနဲ့တုတ်ပိုးထိတွေ့အောင်အချိန်ကိုပြုလုပ်ခြင်းဟာမျိုးဦးကျွေးချင်းတုတ်ပိုးလေးနဲ့အချိန်ကိုထိတွေ့ပေးနေခြင်းဒါဟာအချိန်ကိုဇွဲလုံးလောက်ရိယရှိနေဖို့လိုအပ်ပြီးဒုတိယချက်ကတော့စိတ်ပါမိမိကိုယ်ကိုစိတ်ချမ်းသာအောင်နေတတ်ခြင်းဖြစ်ပြီးမိမိကိုယ်ကိုစိတ်ချမ်းမှမှကိုယ်ချမ်းမှမင်းဆိုသလိုစိတ်တက်ကြနေလို့မဖြစ်ပေစိတ်ကိုအစဉ်အမြင်လန်းစန်းပေါ်ပါနေအောင်ထားရှိရမှာပါရှင်နံပါတ်3အစာတောက်ကအလွန်အရေးကြီးပါတယ်ကျန်းမာရေးညီညွတ်မြတ်တာတဲ့အစာတောက်တွေကိုကောင်းမွန်စွာစားတောက်ခြင်းစိတ်လေးအရက်ပြီးအောင်လုံးဝလျှော့တောက်ခြင်းဖြစ်နိုင်မယ်ဆိုရင်လုံးဝမတောက်ခြင်းဟာပိုအားကောင်းပါတယ်။ဟော်မုန်းတွေကိုထူခရူးဆိုင်ပါ။မမြင်နိုင်တဲ့ဟော်မုန်းတွေကိုခရူးဆိုင်ဖို့ဆိုတာဟာအလွန်ခက်ခဲပါတယ်။အဆင်မပြေဖြစ်နိုင်တယ်ဆိုတာသိပေမဲ့ထူခရူးဆိုင်ရမှာဖြစ်ပါတယ်။မဟော်မုန်းကြားဟော်မုန်းတွေမှန်ကန်နေမှာမမျိုးဥအားကောင်းနေမှာမျိုးသားတုပ်ပိုးအားကောင်းနေတဲ့အချိန်တွေကွက်တီဖြစ်ရပါတယ်။တအိမ်အားကောင်းနေအောင်လေ့ကျင့်ခန်းတွေပြုလုပ်ရပါမယ်။စောင့်ကြောက်မထိုင်ရပါဘူး။အစာအိမ်ပုံမှန်အိမ်စားပြောရပါမယ်။တိမ်အားကောင်းစေတဲ့ဆီရီစားပြီးဖောလစ်အက်ဆစ်ကိုတောက်သုံးသင့်ပါတယ်။အိမ်အောင်သက်3နှစ်အထက်4နှစ်အထက်တွေဟာအထက်ပါတိုင်းလုံးဆောင်ကြတော့လဲမချူးကြပါကယခုခေတ်မှာဆိုရင်တော့ကျွမ်းကျင်လိမ့်မှာတော့ OG ရင်းနဲ့တိုက်မြင်ဆွေးနွေးခြင်းဟာအကောင်းဆုံးသာသမီယန္တနာရစေနိုင်မယ့်နည်းလမ်းတွေဖြစ်ပါရဲ့ရှင်။ဆက်လက်ပြီးကိုဝင်ဆောင်တွေအတွက်အယူအဆမှ၉မျိုးကိုတင်ဆက်ပေးပါမယ်။မိခင်တချို့ဟာကိုဝင်ဆောင်ချိန်မှာအယူအဆမှားယွင်းမှုယူသီးမှုတွေရှိပါတယ်။ဥပမာငါကိုဝင်ဆောင်တဲ့ချိန်ကော်ဖီတောက်ရင်ခလေးကညိုစက်တွေနဲ့မွေးလာမှာလား။လာချက်ချိန်ကိုကြည့်မိရင်အင်္ဂါချွေရင်းစွာမွေးလီမလားဆိုတဲ့အယူအဆမျိုးတွေရှိတတ်ပါတယ်။ဒီတက်ပို့ပြီးမရွတ်တွက်နိုင်တဲ့ယူသီးမှုနဲ့အယူအဆမှားယွင်းမှုတွေရှေးမျိုးသမီးများလက်ဆင့်ကမ်းပြောပြခဲ့တဲ့ပုံမြင်တွေကိုကိုဝင်ဆောင်မျိုးသမီးတွေကမှားယွင်းစွာလက်ခံနေကြပါတယ်။ဒီထက်ကမှလူသိများတဲ့ကိုဝင်ဆောင်အယူအဆအမှားကိုကိုဆက်လက်တင်ဆက်ပေးပါမယ်ရှင်။နံပါတ်၁မိခင်တယောက်ရဲ့အလှရှေးယူဆရီယာမိန်ကလေးတွေဟာသူတို့မိခင်ရဲ့အလှကိုဆုပ်ယူသွားတဲ့အတွက်ကြောင့်တမီးမိန်ကလေးကိုဝင်ဆောင်ရင်မိခင်များဟာပုံမှုရုပ်ဆိုးသွားတယ်လို့ပြောကြပါတယ်။နောက်ဆန့်ကျင်ဘက်တစ်ခုကတော့ကိုဝင်ဆောင်မိခင်တွေပို့လှလာရင်တားယောက်ျားလေးလွှဲထားရလို့ဆိုပြီးတကယ်တော့အမျိုးသမီးတွေဟာကိုဝင်ဆောင်တဲ့အခါမှာပြားနာလို့ဖြစ်ဖြစ်ဟော်မုန်းပြောင်းတဲ့ကြောင့်ဖြစ်ဖြစ်ဘိုက်ထက်ကခလေးကံလို့ဖြစ်ဖြစ်အလွန်ကိုပင်ပန်းလွန်ပြီးမျက်နှာမှာဝက်ချံအဆရှိသူတို့အရေးအယံတွေထွက်ပေါ်လာတတ်ပါတယ်အထူးသဖြင့်ကိုဝင်ဆောင်ကစပထမ3လမှာဖြစ်ပြီးလှပတဲ့မိန်ကလေးအများစုဟာကိုဝင်ဆောင်ချိန်မှာလည်းလှနေတော့ဖြစ်မှာပါဒါကြောင့်မို့ကိုဝင်ဆောင်မျိုးသမီးတူလှပခြင်းရုပ်ဆိုးသွားခြင်းဟာတာယောက်ျားလေးတမောသမီးမိန်ကလေးကိုဝင်ဆောင်ရဲဆိုတဲ့အပေါ်မှာမမူတည်ပါဘူးရှင်။နံပါတ်၂မနှက်ပိုင်းနာမကျန်းဖြစ်ခြင်းရှေးယူဆရီယမနှက်ပိုင်းနာမကျန်းဖြစ်တာပြင်ထန်လေးမိန်ကလေးဖြစ်ဖို့များလေးဆိုတာနာမည်ကြီးလာပါတယ်။ဒါပေမဲ့သူတေသနာရိယကတော့ဒါနဲ့ပတ်သက်ပြီးစဉ်းစားစရာအကြောင်းရင်းတစ်ခုရှိပါတယ်။2004ခုနှစ်ကစာရန်ပြုစုထားရတဲ့အရာမှာတော့သမီးမိန်ကလေးမွေးထားတဲ့သူတော်တော်များများဟာကိုဝင်ဆောင်ချိန်တွင်းမှာမနှက်ပိုင်းနာမကျန်းဖြစ်ခြင်းပြုတ်ရန်ခြင်းတို့ကြောင့်ကျန်းမာရေးစောင့်ရှောက်မှုပိုရွာလေးရှိတတ်ပါရဲ့ရှင်။နံပါတ်3အပူဆက်တွေကိုရှောင်ခြင်းခြင်းရှီးယူဆရိယကိုဝင်ဆောင်ချိန်မှာအပူဆက်ဆိုင်ရင်မွေးလာတဲ့ကလေးရဲ့မျက်စိကိုထိခိုက်စေနိုင်ပြီးမျက်လုံးကန်းသွားနိုင်တဲ့အခြေဖြစ်တယ်လို့ဆိုကြပါတယ်။ဒါအပြင်ကလေးမွေးတဲ့အခါမှာလည်းပူဆက်တဲ့အစားအစာတွေကပိုပြီးခက်ခဲစေတယ်လို့ဆိုပါတယ်။ဒီထင်မြင်တွေဟာမှန်ကန်တယ်လို့ထင်မြင်ရပေမယ့်တကယ်တမ်းတော့မမှန်ကန်ပါဘူး။ပူဆက်တဲ့အစားအသောက်တွေဟာကိုဝင်ဆောင်မိခင်ကိုကလေးမွေးဖွားတဲ့အခါမှာယဉ်ပူယဉ်ဆဖြစ်တာကိုသာတုံ့မြင်စေတာပါ။နောက်ပုံမြင်တစ်ခုဆိုရင်ကိုဝင်ဆောင်မျိုးသမီးတူယဉ်ပူယဉ်ဆခဏခဏဖြစ်ရင်မွေးလာမဲ့ကလေးတွေဟာစပင်တွေတောင်ပို့ထူတတ်တယ်လို့ပြောကြပြန်ပါတယ်။နံပါတ်၄ကြွ
ချိုးနဲ့ချက်ချိုးတချို့သောထုံးတလေးတွေရဲ့ယူဆတွေကကိုဝင်ဆောင်မျိုးသမီးတူအနေနဲ့ချိုးတွေကိုကြော့ခွတ်သွားတာမျိုးရှောင်ကျင်ခိုင်းပါတယ်။ဘာကြောင့်လဲဆိုရင်အဲ့လိုကြော့ခွတ်တဲ့အခါမှာဖိုက်ထဲကကလေးကိုချက်ချိုးနဲ့လေပင်းကိုပတ်စီတက်ပါတယ်။ယခုခေတ်လိုတိုးတက်လာတဲ့ခေတ်ကြီးမှာတော့ထဲစစ်ဝါချိုးတွေကိုရှောင်ခိုင်းနေသူတွေရှိပါသေးတယ်။တချို့ယူဆတွေကကိုဝင်ဆောင်မျိုးသမီးတွေကောင်းမွန်လက်မြောက်တာကိုမျိုးရှောင်ကျင်ခိုင်းပါတယ်။ကလေးကိုချက်ချိုးနဲ့လေပင်းကိုရစ်ပတ်စီလိုပါတယ်။ဒီလိုယူဆတွေဟာသိပ္ပံနည်းရာကတော့အခြေမြင့်မရှိတဲ့ယူဆတွေဖြစ်ပါတယ်ရှင်။နံပါတ်5စပင်းနဲ့ကလေးမွေးဖွားမှုပေါ်တက်ရောက်မှုမျိုးသမီးတယောက်ကိုဝင်ဆောင်တဲ့ချိန်စပင်းညှက်လိုက်တဲ့အခါမှာမွေးလာမဲ့ကလေးရဲ့အမြင်အာရုံကိုထိခိုက်စေတယ်လို့ယူဆကြပါတယ်။ဒီယူသီးမှုဖြစ်တဲ့စပင်းအရှိနဲ့ကလေးမွေးဖွားမှုဟာဘလို့မှဆက်ဆက်လို့မရပြန်ပါဘူး။အငင်းပွားစရာအချက်ကလည်းမျိုးသမီးတွေဟာကိုဝင်ဆောင်ရင်စပင်းအယောင်ဆိုးသက်မာရတယ်။ဘလို့ပဲရှေးလူကြီးတွေကနေပထမအဆုံးကိုဝင်ဆောင်တဲ့ကစပင်းအယောင်ဆိုးသက်တယ်လို့ပဲပြောပြောစပင်းအယောင်နဲ့ကလေးမွေးဖွားမှုဟာဘလို့မှဆက်ဆက်မရပါဘူး။ဒါ့အပြင်ဆရာဝန်တွေကတော့ကိုဝင်ဆောင်စပထမဆုံး၃လတွင်မှစပင်းဆေးမဆိုးသင့်တယ်လို့မွေးဖွားကန်ဒီအချိန်မှလည်းစပင်းကိုကမင်ကနီးတွေနဲ့ပြုပြင်ခြင်းကိုသတိထားတဲ့ကြောင်းချက်လက်တွေနဲ့တင်ဆက်ပေးထားပါတယ်ရှင်။နံပါတ်၆လရဲ့တရားမှုကိုဝင်ဆောင်လောကမှာခိုင်မာစွာယက်တီလျက်ရှိတဲ့အယူသီးတွေမှာတော့လပြည့်နှစ်မှာကလေးမွေးဖွားခြင်းဟာပူပီးကျမ်းမာရေးအတွက်ဝန်ထမ်းတွေနဲ့ဆေးရုံမှာအလုပ်လုပ်နေကြသူတွေတောင်ဒီလိုယူသီးမှုကိုလက်ခံထားကြပါတယ်။သိပ္ပံပညာရှင်တွေကတော့လားပြည့်တဲ့အချိန်နဲ့ကလေးမွေးဖွားမှုနှုန်းကိုဘလို့မှဆက်ဆက်လို့မရသေးဘူးလို့ဆိုကြပါပြန်ပါတယ်ရှင်။နံပါတ်၇အကြီးတန်းသောတိရစ္ဆာန်များတချို့သောယဉ်ကျေးမှုထုံးစံတွေရဲ့ရှေးမျိုးသမီးတွေရဲ့ပြောကြားချက်ရာကိုဝင်ဆောင်တဲ့အခါအကြီးတန်းတဲ့တိရစ္ဆာန်တွေကိုကြည့်တဲ့အခါမွေးလာတဲ့ကလေးဟာအဲ့ဒီတိရစ္ဆာန်ရဲ့ရုပ်သွင်ပြင်နဲ့တူတက်တယ်လို့ဆိုပါတယ်။လူသားတွေမွေးတဲ့ကလေးတွေဟာဘလို့မှတိရစ္ဆာန်တွေရဲ့ရုပ်သွင်နဲ့တူမှမဟုတ်နိုင်သလိုဒီလိုယူဆကိုတတ်သိပြနိုင်သေးတာလည်းမရှိပါဘူးရှင်။နံပါတ်၈လက်ဆောင်မပေးတင်ခြင်းအချို့သောယဉ်ကျေးမှုတွေမှာကလေးမမွေးခင်လက်ဆောင်တွေဝယ်ခြင်းပေးခြင်းလက်ခံရရှိခြင်းတို့ကြောင့်ကံမကောင်းဖြစ်ခြင်းတို့နဲ့နှက်ဆိုးတွေကိုဖိတ်ခေါ်သလိုဖြစ်တတ်ပြီးကလေးမွေးဖွားရခက်ခဲစေပါတယ်။မော်တက်တွေကိုယုံကြည်တဲ့သူတွေကတော့ဒီယူသီးမှုကိုပိုပြီးလက်ခံကြပါရဲ့ရှင်။အဲ့ဒီတိုင်းမဲ့ကလေးဟာဆော့ဆော့မွေးရမယ်လို့ကြော်ညာရင်လေကလေးရဲ့ဝိညာဉ်ဟာလွင့်သွားပြီးမွေးဖွားရခက်တာဖြစ်နိုင်ပါတယ်။ဒါရီရဲ့အကျိုးဆောင်ပေါ်နားလည်မှုလွဲနေတာဖြစ်ပြီးကိုဝင်ပြတ်ကျခြင်းဟာဒုတိယ၃လနဲ့တတိယ၃လပတ်တွင်မှကိုဝင်ဆောင်စားပထမ၃လပတ်တွင်မှပိုးရိပ်ဖြစ်များပြီးကလေးမွေးမှာကိုကြွကျညာလောင်းနေတော့ကလေးမွေးဖွားရခက်ခဲတာမဖြစ်နိုင်ပါဘူးရှင်။နံပါတ်၉ကလေးလွယ်ထားသောဘိုက်ကိုပုတ်ပေးခြင်းတရုတ်ပြည်မှာရှိတဲ့ရှေးမျိုးသမီးတွေကကိုဝင်ဆောင်တွေကိုမိမိရဲ့တဖြည်းဖြည်းကြီးမားလာတဲ့ဘိုက်ကိုမပုတ်သင့်ဘူးလို့ပြောကြပါတယ်။ကိုဝင်ဆောင်မျိုးသမီးတွေကသူတို့ဘိုက်ကိုပုတ်မယ်ဆိုရင်ကလေးပြတ်ကျတတ်တယ်လို့ပြောကြပြီးကိုဝင်ဆောင်ကာလ7ဘက်လောက်ရှိပြီဆိုရင်ကလေးတတိတာဟာထိတွေ့မှုတွေကိုခံစားနိုင်ပြီးမိခင်ရဲ့ဝမ်းဘိုက်ကိုတွန်းနေတက်ပြီပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်ယခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကတော့ကိုဝင်ဆောင်မျိုးသမီးများတွေရှေးယူဆန်တဲ့အယူဆအမှားယွင်းနေတာဖြစ်ပါတယ်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီချိန်ပြပြီးနောက်ဆင်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုကျန်းမာခြင်းတွေနဲ့တူပန်ဆိုင်နိုင်ကြပါစေရှင်